အမေရိကန်နဲ့တောင်ကိုရီးယားတို့ကိုတတိပေးတဲ့အနေနဲ့တိုက်ချင်းပြပတ်ထိန်ဒုံးကျည်တစ်စင်းကိုစမ်းသပ်ခဲ့တယ်လို့မြောက်ကိုရီးယားကဖေဖော်ဝါရီ19ရက်မှာပြောကြားခဲ့ပြီးအောင်မြင်စွာလှုပ်ဆောင်နိုင်ခဲ့တဲ့အဆိုပါလျှက်တပြတ်စမ်းသပ်မှုဟာမြောက်ကိုရီးယား၏စွမ်းရည်မြင့်မားတဲ့နျူကလ িয়ার ဖြင့်တံပြန်တိုက်ခိုက်နိုင်စွမ်းကိုလက်တွေ့ပြသလိုက်ခြင်းဖြစ်တယ်လို့လည်းပြောဆိုခဲ့ပါတယ်လျှက်တပြတ်ဒုံးကျည်ပြလို့ခြင်းကိုလေ့ကျင့်ရန်ခေါင်းဆောင်ကင်ဂျုံအွန်ကဒေသစံတော်ချိန်နံနက်၈နာရီမှာညွှန်ကြားခဲ့ပြီးနောက်အဆိုပါနေ့မွန်လွဲပိုင်းတွင်ပြုံရဲမြို့လေစိမ်းမှာဟွာဆောင်15ဒုံးကျည်တစ်စင်းကိုစမ်းသပ်ပြလို့ခဲ့တယ်လို့နိုင်ငံပိုင် KCNA သတင်းဌာနကဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားဟာ၎င်းဒုံးကျည်မျိုးစားကို2019ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်စမ်းသပ်ခဲ့ခြင်းလည်းဖြစ်ပါတယ်။ဖေဖော်ဝါရီ18ရက်ဒေသစံတော်ချိန်9နာရီ22မိနစ်မှာတိုက်ချင်းပြပတ်ထိန်ဒုံးကျည်စမ်းသပ်ပြလို့မှုတစ်ခုကိုထောက်လန်းတွေ့ရှိခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။၎င်းဒုံးကျည်ဟာ66မိနစ်ကြာပြန်တန်းခဲ့ပြီး၎င်း၏အထူးစီးပွားရေးဆောင်ရေပြင်ထဲသို့ကျရောက်ခဲ့ကြောင်းဂျပန်ကလည်းပြောကြားခဲ့ပါတယ်။၎င်းဒုံးကျည်ဟာအမေရိကန်ပြည်ထောင်စုကိုဝင်ရောက်ရှိနိုင်တယ်ဆိုတဲ့လေလာသုံးသပ်မှုများလည်းရှိနေပါတယ်။မြောက်ကိုရီးယားအကောင်ဆောင်ပိုင်းကသတင်းပတ်ခုနှစ်ပတ်တွင်ပထမဆုံးပြုလုပ်ခဲ့တဲ့အဆိုပါဒုံးကျည်စမ်းသပ်မှုကိုချီးကျူးဂုဏ်ပြုခဲ့ပြီး၎င်းဟာရွေရှားစစ်ကစားနိုင်ပြီးတံမြန်တိုက်ခိုက်နိုင်စွမ်းမြင့်မားတဲ့တိုက်ချင်းပြပတ်ထိန်ဒုံးကျည်တပ်ဖွဲ့၏လက်တွေ့စစ်ပွဲဆင်နွှဲနိုင်တဲ့စွမ်းရည်ကိုပြသလိုက်ခြင်းဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။မြောက်ကိုရီးယားကနျူကလ িয়ার လက်နက်ဖြင့်တိုက်ခိုက်လာပါက၎င်းတို့၏တုံ့ပြန်နိုင်စွမ်းကိုတိုးမြှင့်ရည်ရည်ရွယ်လျက်အမေရိကန်နှင့်တောင်ကိုရီးယားတို့ကရေးပေါ်တုံ့ပြန်ရေးဆိုင်ရာစီရင်လေ့ကျင့်မှုများမပြုလုပ်မီရပ်ပိုင်းအလိုမှာမြောက်ကိုရီးယားက၎င်းစမ်းသပ်မှုကိုလှုံ့ဆော်ခဲ့ခြင်းဖြစ်ပါတယ်။စစ်ပွဲအတွက်ကြိုတင်ပြင်ဆင်မှုဖြစ်တဲ့ကဲ့သို့ကိုရီးယားကျွဆွေလုံခြုံရေးအခြေအနေကိုပိုဆိုးရွားစေတဲ့အမေရိကန်နှင့်တောင်ကိုရီးယားတို့၏ပူးတွက်စီရင်လေ့ကျင့်မှုများကိုမကြုံဘူးလို့အောင်ပြင်းထန်တဲ့တုံ့ပြန်မှုများပြုလုပ်သွားမယ်လို့မြောက်ကိုရီးယားကပြီးခဲ့တဲ့သတင်းပတ်မှာသတိပေးခဲ့ပါတယ်။မြောက်ကိုရီးယားဟာနောက်ကျောင်းပြန်မလည်နိုင်တဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်သောနိုင်ငံဖြစ်လာပြီလို့ခေါင်းဆောင်ကင်ဂျွန်အွန်ကကြွေးကြော်ခဲ့ပြီးတန်ခတ်ပိတ်ဆို့မှုများကိုအန်တုလျက်၎င်း၏အစစ်မြင့်ဆုံးတိုက်စင်းပြပတ်ထိန်ဒုံးကျည် ICBM စမ်းသပ်မှုအပါအဝင်လက်နက်စမ်းသပ်မှုများကိုလာတိုင်းနီးပါးလောက်ဆောင်ခဲ့ပါတယ်။မြောက်ကိုရီးယား၏ကိုရီးယားပြည်သူတပ်မတော်တီထောင်သည့်85နှစ်မြောက်နှစ်ပတ်လည်နေ့စစ်ရေးပြခန်းနာမှာ၎င်း၏အကြီးဆုံးတိုက်ချင်းပြပတ်ထိန်ဒုံးကျည်ဖြစ်တဲ့ဟွာဆုံ17ဒုံးကျည်စေစင်းထံမင်းနဲ့အခင်းလောင်စာသုံးတိုက်ချင်းပြပတ်ထိန်ဒုံးကျည်များကိုတည်ဆောင်ရန်တီထွင်ထုတ်လုပ်ထားပုံရတဲ့ရင်များကိုထုတ်ပေါ်ပြသခဲ့တယ်လို့ဆိုအခြေဆိုင် NK News ကဖော်ပြခဲ့ပါသည်။